ရန်တိုင်းကြီးရှင်ကုတိကဆိုတဲ့ရန်ရန်တိုင်းနှစ်ပါးကဒီလိုလုပ်လို့ရှိရင်ဘာမအိုးမသေးမြင်နေတဲ့နိဗ္ဗာန်ရောက်ပါတယ်ဆိုတော့သူတို့ကရဟန္တာဘာအမေးဖြေလုပ်ပြီးကာလမောင်းနိုင်ထောက်ခံရပြေးမယ်မှန်ပါအဲ့တော့ဂရမရေနိဗ္ဗာန်ရောက်တရားဟာကိုရဏဘာကယောက်ျားကိုရဏဘာကထောက်ခံရပြေးပြီးကာလဒီလိုလုပ်ရင်ရပါတယ်ကွာဆိုတော့ကိုသုံးမပေးချပြော ဘာလို့တော့ဆိုတော့မောင်နှမ်းတို့ပြီးပြီးသားကိုရိုတိုင်းပြောတာပေါ့နော်။ဘာလို့ပြောကြပါလို့ဓမ္မကသံဃာမှာစိတ်ဆိုတာရှိပါတယ်။စိတ်ဆိုတာကဓမ္မကမှာတစ်ခါတည်းမြင်စိတ်ပေါ်တယ်လို့ကိုယ်တော်မှမရှိဘူး။ရှိပါဘူး။အင်းဒီမြင်စိတ်လည်းသိရတယ်နော်။အင်းတစ်ခါတည်းကြားစိတ်ပေါ်တယ်ဆိုတာလည်းရှိ။ရှိပါဘူး။တစ်ခါတည်းပြောတာ ဝေရဏန္တလေးသိတဲ့စိတ်ကိုနှကောင်းဆုံးပေါ်တဲ့စိတ်ကိုပြောတာလည်းမှတ်ကြနော်ပေါ်တာကိုသိမှပြတ်တာဒီမှာကိုပြောတာလေဝါလေမှာလည်းဆိုတော့ချင်းနဲ့ဖန်နေမှန်တယ်ကိုစားတဲ့စိတ်ကလေးကလျားလေမှာပေါ်တယ်ဒါကစားစိတ်ကလေးပေါ့ဗျာကိုကြတာဟိုတဲ့ဆံပြားချီသီးပြားအရေရောက်ချံပြီးကျန်တဲ့နေရာမှာတဲ့တကယ်တင်နာချင်းကိုက်ခဲတဲ့စိတ်ကလေးလာနာတဲ့စိတ်ကလေးပေါ်တဲ့ ဒါကြောင့်လေကြာလေချမ်းသာတဲ့စိတ်ကလေးလေလေညံ့တိုက်လို့မိဆုံးတို့ချမ်းသာတဲ့စိတ်ကလေးကိုဘုံမှာပေါ်တဲ့ဘုံမှာကချမ်းသာတဲ့စိတ်ရှင်ရတဲ့စိတ်မျိုးပေါ်တယ်မှန်ပါဘုရားနားမရှိတာဘူးနော်ချမ်းသာခြင်းရတာချမ်းသာလည်းရှိပေါ်လေရှင်ရလည်းရှိပေါ်လူတမားတွေကဓမ္မတွေသိချာမှန်ရလိမ့်မယ်ဒီပြောပြတာညင်စိတ်ကဲကြားစိတ်ကဲနန်းစိတ်ကဲစားစိတ်ကဲရရန်ကောင်းစိတ်ရရန်ကောင်းစိတ်ဆိ
ဒီနေ့ငါရအောင်လို့ကြောက်ကြီးရဆိုင်ဆွဲပေးလိုက်တယ်ဆိုတော့ဒါပေါ်ရှင်နဲ့အချိန်မှာပေါ်တာဖြစ်တော့ကြောင့်ကိုစုံမှာအဲ့ပဲဆိုတာဟုတ်တယ်လို့သူပြောတယ်မှန်ပါဘူးတကယ်ရှိကြံတရားတွေသိအောင်ပြောပြနေပါတယ်တခါတော့ကဝိနည်းပေါ်တဲ့အဲ့ပဲပြောကြမှာဝိနည်းပေါ်တဲ့အဲ့တွေကတခါတည်းကြားတယ်လူကျင်တဲ့လောဘချစ်ကြီးပေါ်တယ်ဒါနဲ့တခါတည်းမှပေါ်တယ်ကိုစုံမှာမှန်ပါဘူးတခုရအော
်ပေါ်ပါဘုရားမှာအခုတက်ကသုံးခုပေါ့ဗျာမှန်ပါဘုရားဒီတော့ကတော့ခိုင်ပြင်းကျတော့ပြည့်ပြန်ကန်းကျင်တဲ့အလောဘစိတ်ကြီးတဲ့ပေါ့ပြည့်ပြန်ကန်းကျင်တဲ့စိတ်ကအလောဘစိတ်ကြီးမှန်လားမှန်ပါဘုရားတက္ကလေပြောတော့ကရဟန်းမြတ်တိုင်ရှိတဲ့စိတ်ကြီးကောင်ပေါ့ပါဘုရားအင်းကတော့အရောဓာစိတ်ကြီးမှန်လားအရောဓာစိတ်ကလည်းမပြတ်မားတဲ့စိတ်ပေါ့နော်ကရုဏာထားတဲ့စိတ်မေတ္တာထားတဲ့စိတ်ကအရောဓာစိတ်ရှင်းပြီနော်အမသေဆိုတာတခါတည်းကြတော့တပည့်တွေပါလေတွေလည်းခင်ဗျားတို့အကျံစီလေးတွေနဲ့ကျန်တဲ့အခါကြလို့ရှင်အဲ့ဒါမောင်းရင်အမောဟစိတ်ကိုခေါ်တယ်ဘုရားကကျန်တယ်မဟုတ်ဘူးဗျာကိုအလုံးရုပ်ကံကံကြီးကိုကျန်တယ်ဥပ္ပါကျန်တယ်မရှိဘူးလားအဲ့ဒါအမောဟစိတ်လို့မှတ်ထားလိုက်နော်အဲ့ဒါဝိညာဉ်မှာ၆မျိုးပေါ့ဗျာဒါနဲ့ဧည့်သည်၆ယောက်လို့အတွင်းဧည့်သည်၆ယောက်လို့မှတ်ထားပါဘုရားတင်ရတယ်6ဆိုတော့ဟုတ်တာပဲ9ဆိုတော့ဟုတ်တာပဲနော်ဘုရားဒုက္ခဒုက္ခနဲ့ဆိုတော့တင်ရ6ထားလိုက်ပါဦးနော်အတွင်းက6ဆိုတော့အဲ့ဒါဆင်းရဲမရှိဘူးကြည့်ပါဦးအဲ့ဒါဒီအဲ့ဒါဆိုတဲ့ပြင်ဒါစွတ်တော့ဥပဒနာရှိတဲ့ပုဂ္ဂိုလ်မှာဟောကျင့်ရတာရှိဖို့ပဲဒီ7ခုကတော့ရှင်းရရှင်းပါဘူး7ခုကတော့ရှင်းပါဘူးအဲ့မကျင့်တဲ့အခါကျတော့ဘယ်နဲ့နေလဲခင်ဗျာလို့ဆိုတော့အိုးသက်ဆံရှိသေးတယ်ဟေးလို့ပြောတာသက်ဆံကဘာပါလဲနော်ဆိုတော့နောက်ပါဒကာဓမ္မတွေသက်ဆံကလေကိုထုတ်တဲ့စိတ်ကလေးအဲ့ဒါမပြောင်းကြောင်းပတ္တဝါကိုသုတ္တန်လို့မပြောအောင်စောင့်နေတဲ့စိတ်ကိုပေါ်ရင်းနေနော်တကယ်လို့ပြန်ဆိုင်တဲ့စိတ်ဒီစိတ်ကလေးတစ်ခုကတော့ခုနကဧည့်သည်ဆန်းမြောက်မရှိလို့ရှင်သူတို့တစ်ခုကအသက်ဆောင်နေတာမှန်ပါဘူးဒါကအားလုံး၁၄ရက်ကြာတော့ပြန်ပါရှင်းညာဒါဖြင့်အရှိကံတရား၁၄ခုမနိယအရှိကံတရားရတေကာမတံတော်အရှိကံတရားကပြင်းဧည့်ရဲ့၆ဘုရားနာကိုအတွင်းရရကအိန္ဒေကဣန္ဒေကနှစ်ခုကောင်းပြီဒါတွေကစိတ်တရားကြီးပဲလို့မှတ်လိုက်ပါဒီစိတ်တွေကိုဘုန်းကြီးတရားဓမ္မတွေက
ဒီဟဲ့လည်းလာလို့ချင်းလည်းဒါစိတ်စိတ်လိုပဲရှိလို့မှတ်လိုက်တယ်ကျွဲစိတ်ဆိုတာနာမ်နမားလို့မှတ်တော့ဩနာမ်ပဲဆိုတာသိကြတယ်စိတ်ဟူသေးတာလည်းရုပ်ပေါ်မှာပေါ်ရသည်ဖြစ်သောကြောင့်ဩစိတ်ကဘုရုပ်ပေါ်ပါလိမ့်မယ်ဆိုတော့ရုပ်ပေါ်မှာပေါ်ရဒါပေမဲ့စိတ်ကနာအဘောတုအောက်အခါကရုပ်ပေါ်ဗျာနာမ်ရုပ်ပဲကတော့မရှင်းမျက်လုံးလိုက်ဆိုလို့ရှိရင်မျက်လုံးရုပ်ပေါ်မှာပေါ်မှာအဲ့ဒါနာမ်ရုပ်ပေါ်ဗျာနာကိတ်ဆိုလို့ရှိရင်လည်းနာရုပ်ပေါ်မှာနာကြတဲ့စိတ်ပေါ်မှာဒါကဘုရားနာရုပ်ဖွဲ့ရလို့သေးတယ်သူဉာဏ်နဲ့သူကြွရဲကြွရဲပေါ်နေတယ်ဆိုတော့သိပြီးသားဘုရားမရှင်းဘူးအဲဒီလိုင်းဒိဋ္ဌမတ်ပါနော်အဲ့ဒါကိုဆက်နှစ်ခုကခဏကအတူတူဆက်ရောက်ကြတယ်ခရီးယောက်ခုပေါ်မှာကြီးအဲ့ဒါကျနေပေါ်နေကြတာပဲဒီလိုရုပ်ပေါ်မှာပေါ်တာပဲဆိုတော့မသိကြဘူးဘာလို့ရှင်စင်းမှုရှင်စင်းနဲ့စိတ်စိတ်ကဘောလုံးမေးတော့လည်းထုတ်ကြည့်ပါအားရောက်ကြည့်ပါပေါ်ကြတယ်ဒါတော့ဟောရုပ်ပေါ်မှာနံပေါ်တယ်ဆိုတာသိကြပါဘာဖြစ်လဲဒကာဓမ္မတွေကဏ္ဍမှာဘာသာရင်ရှိတယ်လို့မေးတဲ့အခါဘာပေါ်ပေါ်ရုပ်ပေါ်မှာနံပေါ်တော့ကြောင့်နံရုပ်ပေါ်တာသူကလေရှင်းရုပ်ပေါ်မှာနံပေါ်တော့ကြောင့်နံရုပ်ရှိဘာပေါ်ပေါ်ကနေဆိုတယ်အဲမြင်တော့လည်းနံရုပ်ကမြင်တာကြရတာဘုရားဘုရားဒါရင်ငါတို့သူခွဲတယ်လေဘုရားရှင်းတာရေးရတာစိတ်ဓာတ်ဥပဒနာဟောမလို့ရှိစွာနာယုတ်ကိုပြောဘုရားမဟုတ်ပါနဲ့မှန်ပါဘူးဒါကြောင့်နာမူပပရိစ္ဆေကညာရပြီနာယုတ်ပိုင်းခြားတဲ့ညာမရဘူးရပြီတော့ဓမ္မကြီးဖတ်လိုက်ကြပါဒါဓမ္မကြီးနောက်တော့အလုတ်တွေကြီးပြောမှဖြစ်နေတော့ဒါအောင်ရှိကြတယ်ဒီဆက်လေးပြီးတော့ပုံမရှိပါလားဆိုတော့ဖတ်ရပေါ့အသေးစားမှတ်ထားကြပါဒီမှာအဆုံးသူပြောတယ်ဒီချက်လေးကဒီလိုပဲလေတာမှတ်လိုက်ပါဒီလိုပဲဒုက္ခဒုက္ခပြောလိုက်ကြပါမယ်မှန်ပါဒါကြောင့်နိုင်ကြောပြိတ္တကလာဒီလိုဆင်ကနိုင်ကြောပြိတ္တကလာအကြောင်းကျိုးခွဲရအောင်မယ်လို့မဆိုရဘူးမှန်ပါအကြောင်းကျိုးခွဲတော့ဉာဏ်သိတာနေတာပဲမျိုးလုံးစိတ်တွေဟာအရှင်းနဲ့မျိုးလုံးလုံးနဲ့မပေါင်းမိပဲနဲ့ဉာဏ်စိတ်ပေါ်ပါဒါကြောင့်ဒီစိတ်ကလေးဟာဉာဏ်စိတ်ကလေးဟာအာယုံရဲ့ဒွာရရဲ့ဆိုတဲ့ဒွာရဆိုတဲ့ဘုရားတမန်တော်အကြည့်ကလေးနှစ်ခုနဲ့တိုင်းနေလို့ပေါ်တာမခုတိုင်းနေလို့မြင်စိတ်ပေါ်တယ်နားကြတော့အကောင်နဲ့ကြားလို့နဲ့တိုင်းနေလို့ဒီတိုင်းကြားလိုက်တော့ဘုရားမောင်ကဟောစိတ်ဖြစ်ခြင်းကြောင့်လည်းတို့သိပြီဘုရားကဘုရားလာပြီးထဲတဲ့စိတ်မဟုတ်ဘူးနှစ်ခုတိုင်းလို့ပေါ်တဲ့စိတ်ကြီးပဲဆိုတော့ဒါကဝိရိယကိစ္စတက်လိုက်ပါခေါင်းကနားရခွဲလိုက်တာကဒိဋ္ဌိတက်လိုက်ဉာဏ်ဉာဏ်ရဲ့ပါရှိတယ်ဆိုတော့ဒိဋ္ဌိမသေးသေးဘူး။အလိုလိုပေါ်လာတာအကြောင်းခုတိုက်ဆိုင်လို့ပေါ်လာတော့။ဟောကြတော့အလိုလိုပေါ်တဲ့ဘုန်းကြောင်ပေါ်ပါလိမ့်မယ်ဆိုတော့တန်လျာလာသေးတယ်။အဲဒီမြေကြီးကိစ္စကသေတော့ကြောင်။ဒါဒီဓမ္မတွေမှတ်လိုက်ကြပေါ့တဲ့။နှဉာဏ်ရသွား။သိဉာဏ်နှဉာဏ်ရ။ဘာသာမှာ။သိဉာဏ်နှဉာဏ်ရအောင်။ဘာမှမပါဘူး။ဒါသိဖို့ခေါ်နေတယ်လို့ဘုန်းကြီးတွေဓမ္မတွေအလိုလိုမဲ့ပုဂ္ဂိုလ်တွေသေချာမှန်း။ရှင်ကောင်းမြတ်ရဲ့ဉာဏ်ဘုရားပြည့်စုံတဲ့ဉာဏ်ပြည့်စုံပြိက္ခဉာဏ်ဆိုတဲ့မောင်နိုင်ခဏရရမှန်ပါဘူးဉာဏ်ရပြီဒီကလာသွားတဲ့ခါကျတော့နောက်တော့အင်းဖြစ်ပြရှိပဲသမသနာဥရိယပဲရပဲဆရာဘုန်းကြီးကသင်ဖို့လိုတယ်နော်အဲ့ဒါကြိုးလို့ကြပြီတော့တရားဓမ္မလေးဝိပဿနာရှုဆိုတာရှင်ဗျာတဲ့ရှင်ဗျာမယောက်ကတော့ဝိပဿနာရှုပြီးနိဗ္ဗာန်ရောက်လာတဲ့ပုဂ္ဂိုလ်တွေဖြစ်ပါလေမိင္ကမင်းကြီးမေးဝိပဿနာရှုနည်းလေးတပြည့်တော်အမိရှိသမားတပြည့်တော်နိဗ္ဗာန်ရောက်ကြောင်းလုပ်ခြင်းတဲ့ပုဂ္ဂိုလ်ဒုတိယဘာဝမှာပဲမေးလိုက်တဲ့အခါကျတော့ဒကာကြီးရှင်နာသင်္ကပ္ပောနော်တော်ရမှာတိတ္တိကြားတွေမရှိဘူးလားရှိတယ်ဗျအဲတိတ္တိကြားတွေကသူတို့စားကြတဲ့သမန္တရချင်းငယ်ချင်းစားရုံစားရှိတယ်လို့အပြေးလိုက်ဖန်ကလာ၆ဖန်ကလာမေးဒကာဓမ္မတွေကလည်းသင်ညာ၆ဖန်ရအပြေးလိုက်ခိုင်းသူ့ရဲ့ဒေသနဲ့ပုဂ္ဂိုလ်ကိုကမိပါမိပါဘုရားရှင်မိပါမိပါဒါပြန်6ဖန်ပါဆိုတော့ဘုရားတရားဓမ္မတွေကသမာဓိကောင်းကောင်းနဲ့6မိပါ6နေရက်ကမြင်စိတ်ပေါ်ရင်မြင်စိတ်ဖြစ်ဖြစ်ရှုချင်ပါညာနဲ့နော်6မိပါသမာဓိကောင်းကောင်းနဲ့6မိပါကိုဆုံးပါကြားစိတ်ပေါ်ရင်ကြားစိတ်ဖြစ်ဖြစ်ရှုလိုက်နာမ်စိတ်ပေါ်ရင်အေးတရားကြားစိတ်ပေါ်ဟာအဲ့ဒါဘယ်လိုကိုရလဲချောင်းဖမ်းမှပြီးတယ်သူတို့ကအကောင်ကြီးတွေပြည့်စုံသူတို့နဲ့ညံတဲ့အကောင်ကြီးကိုစမ်းတာစားရတော့အောင်ဆိုတော့ဂျုံလေးပါလေးကချောင်းပြီးမှဖမ်းရတယ်လို့ခင်ဗျားတွေလည်းသိနေတဲ့နေရာမှာတမားကြီးလေးထူပြီးချောင်းဖမ်းမှာမှန်ပါဘူးဒါကြီးလေမှန်ပါဘူး
ဒီကိစ္စလိုမရဘူးနော်ဆောင်းဆောင်းရမယ်ဆိုတဲ့အိဗယ်ကိုရှင်းရတယ်ဘာဖြစ်လဲတမာရီကောင်းဆုံးနဲ့တမာရီဦးရဲ့ခြုံထဲမှာအောင့်ပြီးတကယ်လားညံလေးပြီးတော့ကြားတာဖြစ်ပြပြီးတော့သားကိုဆောင်းရမယ်မှန်ပါဘုရားရှင်းမလားရှင်းပါဘုရားလုပ်ကိုရှင်းရှင်းလေးနေတယ်ဆိုတာဒေသာမဟုတ်ပါအလုပ်ရှင်းရှင်းလေးနေတယ်ဆိုတာကြောက်မဟုတ်မှန်ပါဘုရားတမာရီဦးရဲ့ခြုံထဲမှာအောင့်ပါမှန်ပါဘုရားတ
ဟုတ်တယ်ဖြစ်တဲ့နေမှာကဲ့ရဲ့ကြည့်နေမှန်ပါဘုရားဖြစ်တယ်ဖြစ်တဲ့နေမှာကဲ့ရဲ့ကြည့်နေမှန်ပါဘုရားငါကဘာလဲမလဲသဘောကျကြလုံကြီးကြလုံကြီးရည်တိုင်းမှာမှန်ဆောင်းပန်းနေရကြမယ်ဆိုတာပေါ်ဗလားဟုတ်ပါဘူးအေးဒါကဘုန်းကြီးကစကားတက်လို့ပြောဆိုတဲ့အကြွားရယ်လို့လည်းတရားဓမ္မတွေကမှတ်ဖဲနဲ့ရှင်းသာသိစေရန်တာပုဂ္ဂိုလ်ကြည့်လို့မိရင်းကမင်းကြီးကမေးလို့ရတ္ထာပြီး
ဘောင်းကြရင်းကဒိဋ္ဌိကသာပြီးဝိဇိကေကြရတာသာပြီးဒီနုပါဒနာရောက်လာပြီ။ဓမ္မကနာဥရရရောက်လာပြီပစ္စုံ။အဲဒီကတော့ရောက်လာတော့ဉာဏ်နဲ့ဓမ္မရီလို့ချုပ်နေမှာဉာဏ်ဤတော့သစ္စာကြရတော့သာပြီးကလာသာကောင်ဆက်နေကောင်ပေါ်ရဖမ်းလို့ရှင်းမလား။ဒါတော့ခင်ဗျားတို့ဆက်လေးဒီလုံးပြန်ပေတော့မှာမပေါ်။ယခုလာပေါ်မယ်။ဒီကတော့ရောက်လာတော့ဉာဏ်နဲ့ဓမ္မရီလို့ချုပ်နေမှာဉာဏ်ဤတော့သစ
ဒါကြီးလည်းရှင်းပြီ။ရှင်းပါဘူး။ဒိဋ္ဌိဝိပဿနာဆိုတာသဘောကျကြ။ရှင်းပါဘူး။ဘုံသာကံပန်းနေသေးလား။တောညာနဲ့ရှင်းသွားပါလား။ရှင်းပါဘူး။ရှင်းသွားပြီနော်။သာကံပန်းနေပြန်လေကိုရ။ဒီလိုကမရဘာသာဝနာမလဲတဲ့အတွက်ဒါဘုန်းကြီးတွေလုံးဆိုပြီးရှင်းနေကြတယ်မဟုတ်ပါဘူးလေ။စိတ်ကိုဖန်တလဲလဲရှိတာ။ဟုတ်ပါဘူး။သဘောကြစိတ်ကိုအဲ့ဒါဒါလေးတွေကတော့ပြောရစ်သွားမြန်မာလိုပြန်လိုက်တော့စိတ်ကိုဖန်တယ်လေရှိတာဥပစင်စံညံ့နေဖို့မလိုဘူးကဲဒါရင်တော့ကျင်းလိုက်ချင်းဖြင့်ဘုရားရှင်ဘုရားဘုရားရှင်ဂရုမေကြီးရဲ့စိတ်ကံဥပဒနာဟောပါလိမ့်မယ်လို့နေတဲ့ခါကျတော့မှကွာတော့သတ္တပတိမေဆိုတဲ့ဒိဋ္ဌိတတ္တဟိသတ္တပတိမေလိုချင်ဒိဋ္ဌိသမ္မာယအထက်မှလိုချင်တဏှာသမ္မာယမှတ်မိရအောက်ဆုံးမှတ်ကြလို့ချင်းအထက်မှတ်ကြလို့ချင်းဘာသာသာရမယ်ဆိုတော့ဒီမှာဆရာတွေကမှားခွဲကြမယ်ဆိုလို့ရှိရင်ဖြင့်ဒီမှာကသောထားလို့ရှိရင်ကိုစုံမအရင်ပတ်ရမှာမပတ်ခနဲ့နောက်ကမှသာနေတယ်မောနေမှာမှန်ပါမောနေလို့ရှိရင်လေရကီပြည်တိုင်ရောက်ပါဟုတ်ကဲ့အားလုံးတရားဒီကတွေကဒါအရင်လုပ်ပါကွာစိတ်မှာဒိဋ္ဌိအများဆုံးပဲကွာဒါကြောင့်ဒိဋ္ဌိကမှသောတာပန်ဒီရင်အဲ့ဒါလည်းမမရပဲနဲ့လေအထမရကျန်လို့ဘောရပါဘူး။ဒါပြန်ဒိဋ္ဌိတတ်တဲ့အလုပ်ကိုရှေ့ထားပါ။မှန်ပါဘူး။ဘုရားရှင်ရှင်းပါဘူး။ငါကရာဇမားရှင်ရဲ့စိတ်ကံဥပဒနာဘာကြောင့်ဆရာဘုန်းကြီးလမ်းကင်းလို့ကျဲတွင်ရောဆုံနေပါလိမ့်မလဲလို့ဆိုတော့ဘာတတ်တာ။ဘယ်ကတော့ကတိမဟာဘာပဲလား။ဒိဋ္ဌိပဲလားပဲဆိုတော့ရုပ်မြင်တယ်။အဲဒီမှာလည်းရှင်ဒီမှာမရပဲနဲ့အထမဖုံတယ်လို့။ဒါပြန်တရားကြီးလည်းဒါလောက်ရတော့မလောက်ပါဘူး။မလောက်ပါဘူး။ဟုတ်ပါရှင်တို့နေကြနောက်ကတရားဓမ္မတွေနေကြကြပါတော့တဲ့ခလောက်ပမန်းခံကြောင်းနေလို့ရှိရင်ဖြင့်ခင်ဗျားတို့ဒီကျေနတ်နဲ့ဒီသဘောကြကိုကောင်းပါပြီဒါတော့ဒီလိုလုံကြီးပေးလိုက်တော့စိတ်ပေါ်မှာဒိဋ္ဌိအများဆုံးကိုဉာဏ်လေးလေးနဲ့ဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်တန်ဥပဒနာပေးသူနဲ့တွေရောကွာဉာဏ်ငယ်လေးလေးမယ်ဘုရားဉာဏ်ရလို့မယ်တဲ့ဒိဋ္ဌိကလည်းဉာဏ်မယ်ဆိုလို့ရှိရင်ပြန်ပါပေးရဒါကိုယ်ကမအနန္တဆေးသိအောင်ပေးတာတော်ပါလားအနန္တဆေးသိအောင်မပေးလို့ရှိရင်လည်းလေရင်ကြည့်ပါရှင်းပြီကောင်းပြီဒါဖြင့်ခုနန္တဆေးတော့ပြန်လာတော်ပါဘုရားတရားကလေးကကိုရှိရရလို့တဲ့ပုဂ္ဂိုလ်သူရမှာလည်းထက်တက်နိုင်တော့ဘုရားကလေးမယ်ဆိုတဲ့ဒိဋ္ဌိဒီရောတော့နိဗ္ဗာန်ကိုဒိဋ္ဌိသမနိဗ္ဗာန်ရတယ်ပရမနိဗ္ဗာန်လို့ရင်ဒိဋ္ဌိသာရအဲ့တော့ဒီဃာမကမှာဒီစိတ်ချက်လေးကိုရှုပေးပါဆိုတော့ဟောဒိဋ္ဌိပြည့်ပြယ်လိမ့်မယ်ဆိုတာကိုဘောဘောကတော့စိတ်ချင်းဆုံးဖြတ်ချက်လိုက်ပါပါရှင်းမလားဟုတ်ကဲ့ဟောသာမရောရာတရာကစိတ်ဝိတရာကစိတ်ဥပ္ပိသာသံပါနေတဲ့မင်းသိတဲ့စိတ်မရှိဘူးတပည့်ကြဒါမျိုးစာထဲပါတဲ့စိတ်ဒီအကုန်လုံးဆရာဘုန်းကြီးသင်ထားတဲ့အစအတူတူပဲပါပါတပည့်ကြဆရာကမှနည်းနည်းပေးထားတာနဲ့အခုဆရာဘုန်းကြီးပေးတာနဲ့ဟာကဒီလိုလေမာဘုရားသာနာပုံးနေတာတွေကကိုယ်ကရှိတယ်။သာနာကအရိယာဖြစ်ပြီးမှရှိရမယ်စိတ်ပါ။အဲ့ဒါတွေကမသိတဲ့ပုဂ္ဂိုလ်တွေကဟောဒီစိတ်တွေဒီစိတ်တွေနဲ့လာမှဘုရားဟောတာအဲ့ဒီစိတ်တွေပဲရှိရမယ်ဆိုတော့စိတ်တွေအရိယာမှမဟုတ်ဘူးပဲ။အရိယာရတဲ့စိတ်ကိုစိတ်တွေရှိလို့ဖြစ်ပါ။ဖြစ်ပါဘူး။ဒါပြန်နိုင်တော့ကုသိုလ်ဉာဏ်သာနာပေါ်တဲ့စိတ်ဟာပြန်သူ7မျိုးပဲရှိတော့မှာပါ။ရှင်းလား။ကုသိုလ်ဉာဏ်စိတ်ကဇံရောက်လာတတ်တာကံဖြစ်ရောက်မှာ။ဟုတ်ပါ။အဲ့တော့ဘုရားဆရာကဟောတာကတော့ပုရိသင်တွေ့ရကိုကအရိယာတွေ့ရဟောတာ။ရှင်းမလား။ရှင်းပါ။အတိရံပါဠိလိုကြီးဟောတာကတော်တော်ပုရိသင်တွေ့ဟောတာလား။ပုရိသင်ကအရိယာရဟောတာ။ပုရိသင်ကဟောတာလေမပရိနိဗ္ဗာန်သမတ်တော်ကြီးကို။ဟုတ်ပြီလား။ဒီလိုကအရိယာစိတ်တွေကိုတွေ့ရရှုကြံလို့ရှင်မရှိတာရှိလို့ဖြစ်နေ။မှန်ပါလား။အဲကြောင့်ဒီလိုကဏ္ဍပေါ်တဲ့စိတ်ကပြန်ဒီချက်လေးမျိုးတော့မှန်ပါလား။ဒီချက်လေးမျိုးကိုနိုင်သွားရင်ပြီးတာပဲအရိယာတက်မှာ။ရှင်းမလား။ရှင်းပါ။ဒါတော့ဒါတော့ကိုရှုရမှာ။မရှိနဲ့တဲ့လောကုတ္တရာစိတ်ကံသတ္တရာစိတ်ကံသတ္တရာစိတ်ကံဤသာအနုတ္တရာစိတ်ကံအနုတ္တရာစိတ်ကံဤသာ၌ရုပ်ပုပြစိတ်လည်းရှိလို့ဘုရားဟောတာဒီလိုလောကုတ္တရာစိတ်ကိုရောက်အောင်လုပ်ပြီးမှန်ပါဘူးဘုရားကဘုန်းကြီးကဒီကလေးကိုဒီသမင်းလောက်ကျွေးနေမြရတယ်ဆိုပြီးဒီသမင်းလောက်ကျွေးမှန်ပါဘူးမင်းကဒါကဓမ္မတွေကလေးပဲထားပါတော့လောကုတ္တရာနဲ့ကြည့်လိုက်တော့ဒီသမင်းလောက်နဲ့သူကျွေးမှသာရင်သူစမ်းမရေးဖြစ်မှာအမှန်ပါဘုရားကျင်းရင်ဒီရှင်ရေးတော့ဖြစ်မှာဖြစ်ပြီအဲ့ဒါလေစာရီကလည်းကိုကဝေဖန်ယူတတ်မှာဒါကဘုရားကျင်းဟောတာဒါကအရိယာဟောတာကိုစမ်းပါအမှန်ပါဒီမေဃံဘဲနဲ့ဟတ်တယ်ကွာဘုရားဟောကြည့်တယ်လုတ်ပါလားကွာဟော
ကိုယ်ဖြစ်ပါပြီတော့လေကိုယ်မရှိတာရှိပါမလို့ဖြစ်မှန်ပါပါတဘောပါကြအမတန်ရေးကြီးတယ်ဖြစ်ပြနေတော့ပြောနေတယ်ဆိုတော့လေကိုယ်ကတော့ကိုယ်ပေါ်ရေးကြည့်ပါပါပါဒါကြောင့်ကိုယ်ကလည်းကြံနေစိတ်ရှိတယ်ဆိုတာကိုပေါ်လာကိုယ်ကလည်းကြံနေစိတ်ကတခြားမှာပုံမှန်တယ်မင်းမျိုးပေါ်တယ်မှန်ပါပါအဲခဏကစံရေးစံရေးမျိုးပေါ်လေရက်ကတိကတိဒါတော့မောင်နေသိပြီဆိုတော့ဒါမှမရတာကတော့မရသိပြီဆိုကြပ
gain ti le pugwa le ku yu ya ba le so da ko le shin no upadana so da saung phan ya ma le so da le ko le ta long ne mat tan ma ha pa ri ya tin na dai me lo shin na tin yan da ga tin da ma ba da yi le bo la ko ya lai chi sha ni sha ni ne sha shu yin tin ya phit ba sha phi shu yin Eh, sang di bawah khusyuk ya, paramatik. Siang mana? Sang di. Sekarang, lihat-lihat khusyuk ya leh selimi ujubi. Syuk ya leh kemari dinyana syuk amai leh. Sintia lah kio taro. Jadi ya leh kemari itu cunyumah. Sintia lah itu jauh di dikala. Panggah leh. Sintia lah bintah leh leh. Sintia lah leh. Masih masih wabu surah. Udini tahun kanya leh. Sintia lah leh. Siang dah. Iya. Lima leh leh. Nata kelima leh leh. Jadi sayang apa? Pajang dong surah. Jadi ini maklum dia kalap palom, kuborok kuar, malay. Baji lulu, baji kita tentang dekli apa boleh. Baji lulu baji kan anda tu dia, jalan yang dia kata main, main aku tu asing, si dia ni dia dah bawa. Nasib saya di Maya Dewi sudah dia bawa mana sama. Jadi dekli bawa dia sih, kau sama, dekli asal saya. Macam mana? Eh, dekli ya, kena dia kena dia orang macam dia ni. เนี่ยมีได้ปาดว่าได้ปกว่าเนี่ยเล็บขึ้นมาได้ตัวเล็กขึ้นมาตะเนนี่เจ้ามาครับคือเลยได้จังนี้ได้กันนี้ได้ว่าอยู่ในนี้ผมมองลงยาต่อเลยได้มีมาเจ็บไปยังตะราไปสุดแล้วไปยี่หาสการมาหมดเลยไม่ต้องไม่ต้องเชื่อมั้ยล่ะเออแล้วเดี๋ยวได้มีมาเจ็บไปเช่นว่าเนี่ยมาเต็มที่นี่เลยเนี่ยก็สมมุติครับเอาล่ะมาได้ลูกว่าไม่ได้ก็เลยเนี่ยๆตะมีก็เลยเนี่ยๆเนี่ยไปเสียได้ด้วยกันไปกันได้ ညာပါဘူးစေနာကုန်းတာလည်းပြတ်တာညာခဲ့ပါဘူးဦးစေနာစေနာချန်ဒိဋ္ဌိရဖြစ်ချက်ရှင်းလားခိုင်လင်စေနာရပြတ်တာဒိဋ္ဌိကဒိဋ္ဌိကတရားနဲ့စေနာနဲ့ဒိဋ္ဌိဆိုတာကတရားကြီးဥစ္စာပဲစေနာနဲ့သူဆရာသူကြည့်ပြီးမှာပဲဒိဋ္ဌိကလည်းငါလည်းစေနာလည်းမှာပဲဘုရားမှာမဟုတ်ဘူးရှင်းလားခိုင်ကြပြန်တရားဓမ္မတွေခဏကရမ်းလိုက်နှစ်ပါးကိုသူတို့အလုပ်ပေးတာပဲရှင်းရတယ်မှန်ပါနော် ยันน่ะยินน่ะบาดิไสกันนี่ปรารถนากูตรุเปียวจ้ะไสกันนี่ปรารถนาเปียวจ้ะเปียวจ้ะเหรอกูว่ากูบอกได้ว่าชิงจ้ะยันน่ะนี่ก็ยันน่ะผิดไปตรุอดีตก็แก้ไขไปแล้วว่าแล้วไสกันนี่ปรารถนานี่ปลั่นไปได้ก็แล้วแก้ไปตะบ้าก็ไม่ตะบ้าก็ผิดทุ่งอยู่บาเลยไม่รู้อ๋อนางนั้นนอกกันเนี่ยยันน่ะยินน่ะไม่มีอันตัวได้สึกถอกขันแจ้อเมอาชีก็แล้วตันเนี่ยไม่ใช่แต่ปกติเด็กที่ปิดปีละปกติตนาเปียวปีละปกติก็อเมกันมาแล้วโทษ อเมริกันมาเลยโทษอเมริกันมาเลยโทษที่จะต้องอย่างตรุเปล่าม้านี่เว้ยสุบีนางนางเอาตาดิอติจุ้ยไปสิโหล่ครับครับสรุปลงหมดครับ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 คร
ဖြစ်ပြန်နေရမငြင်းဝရမလို့ခြင်းအောင်ဟောနိုင်တဲ့ပုဂ္ဂိုလ်ကောင်းဆုံးပုဂ္ဂိုလ်ဟောတာကိုမင်းတို့နားရလို့ရှိရင်ပြောတို့တရားပုဂ္ဂိုလ်ကဗျာကောင်းဆုံးပုဂ္ဂိုလ်တွေ့ပြီဆိုပြီးမင်းတို့ဒီတည်းမရနိုင်ဒီစိတ်ပေါ်မှာမဟုတ်တယ်များဖြစ်အောင်ငြင်းဝရမလို့ခြင်းအောင်ကျင့်နိုင်လို့ရှိရင်လည်းမင်းတို့ကတမန်တို့ဓမ္မပတိပတ်ပုဂ္ဂိုလ်ဖြစ်ပြီရှင်းလားရှင်းပါလားဒီစိ
ทุกข์เนี่ยป่ะสุขได้จ้าครับเข้าไปนะครับเสียกันแล้วอันนั้นก็ได้นะป่ะเอ้ยมาเสียกันดีกว่าล่ะมึงเนี่ยเยอะๆนั้นเลยจําป่ะกว่าทีนี้เฮาก็ไปเลยเสียกว่าทีนี้เนี่ยไม่เห็นกว่าทีนี้เนี่ยดีไม่ใช่ป่ะมาไม่ซวยแล้วมีหมดมีไม่ซวยแล้วก็บ่รู้สุรุษิเนี่ยดีกว่าที่ขณะมาไนบันยะไปแล้วทุกข์เนี่ยตาวันคันเนี่ยสุดแล้วไงเนี่ยดีแต่เยอะๆนั้นน่ะไม่ใช่ครับต้องรู้แล้วเหรอครับสภาพก็ว่า